ပထမဆုံးတိုနာလေးစာပြီးတုံပါတယ်အန်ညွာတိုနာလေးပါတိုနာလေးကိုမျက်နှာသဖြင့်ကိုတန့်စင်အောင်လုပ်ပို့လိုက်မယ်ပြီးလို့ရှိရင်ကျွန်တော်ဘာတုံးလဲဆိုတော့စန်တေလာဆီရမ်လေးတုံပါတယ်စန်တေလာဆီရမ်လေးတုံပြီးတော့ရင်345 ရဲ့ moisturizer ပြီးရင်တော့ sunscreen နဲ့ဆက်တုံပါတယ်စန်တေလာ sunscreen လေးပါပြီးရင်တော့ကျွန်တော် foundation stick လေးနဲ့foundation လေးလိမ့်မယ်ပေါ့နော်foundation လေးကို sponge လေးနဲ့တေချာလေးဖြန်းလိုက်မယ်ကျွန်တော်ကအသားရည်တဲ့တဆင့်ပို့ပြီးဖြူတဲ့ဟာလေးကိုရွှေ့မိထားတဲ့အတွက်ကြောင့်မို့လို့ level နဲ့မျက်နှာနဲ့တိတ်ပြီးတော့ခေါ်ပေါ့နော်ပြီးရင်တော့ကျွန်တော်မျက်ခုံးမွေးလေးဆွဲမယ်ကျွန်တော်ထုံးစံနိုင်မယ် professional မဟုတ်တဲ့အတွက်ကြောင့်မို့လို့အဆင်ပြေတဲ့တက်တလို့လေးပဲဆွဲလိုက်တယ်ပြီးမျက်ခုံးနားသက်လေးလိုက်ပြီးတော့ညှိတယ်နှစ်ပတ်လုံးတေချာလေးညှိအောင်ညှိတယ်လို့ထင်တာပဲပြီးရင်ကျွန်တော် eyeshadow လေးစပြီးတော့ချဲတယ်base color အနေနဲ့ဒီအသားရောင်ဟာလေးချဲလိုက်တယ်ပြီးတော့ကျွန်တော် peach color ဘက်သွားတဲ့ဟာလေးကိုဒီအနောက်ကနေစပြီးတော့မျက်ခွန်းတဝိုက်အကုန်လုံးနှိပါကိုကျွန်တော်ဒီချာ blend လုပ်ပြီးချဲတယ်ပြီးတော့နောက်တဲ့အရောင်ရင်းနဲ့ peach color လေးယူပြီးတော့အနောက်တောင်မှာထပ်ထည့်လိုက်ပါတယ်မျက်လုံးပေါ်ပြီးသွားတဲ့အတွက်ကြောင့်မလို့မျက်လုံးအောက်ဒီမျက်ရည်တွေကိုလည်းကျွန်တော်ဒီရဲ့ same color လေးထပ်ထည့်ပါတယ်အဲမှာမျက်လုံးလေးပို့ပြီးလှနေလို့ထင်သွားအောင်လို့လေပြီးရင်တော့ကျွန်တော်ဒီ glitter ပါတဲ့ဒီဘလို့ခေါ်မလဲလက်လေးပါတဲ့ဟာကိုဒီမျက်ခုံးအလဲတစ်ဝိုင်းမှာတုံနေပြီးရင်တော့နှာခေါင်း contour ချပါတယ်ချတတ်လို့ချတာပါလူမဆီရလို့မရပါဘူးကိုချလို့ချတာပါပြီးရင်တော့ဒီ foundation stick လေးနဲ့ပဲ highlight လေးပြန်လုပ်လိုက်ပါတယ်ပြီးရင်တော့ကျွန်တော် eyeliner လေးကို eyeliner တေးလေးတစ်ခုဆွဲပါတယ် eyeliner လေးကိုဒီပညာဘက်ကနေတေချာလေးဆွဲတယ်ပြီးတော့ရင်တော့ဘယ်ဘက်တစ်ဖက်ကိုလည်းဆက်ပြီးတော့သူနဲ့ညီအောင်လို့ပေါ့နော် eyeliner လေးတေချာဆွဲပါတယ်eyeliner ပြီးသွားရင်တော့ဒီမရှိတဲ့မျက်တောင်ဖွေးလေးကို mascara နဲ့ကောပါတယ်မရှိမဲ့လေးတွေကိုအသိမရမကကောတာပါပေါ်မျက်တောင်ပြီးတော့အောက်မျက်တောင်နဲ့ကောပါတယ်ပေါ်အောက်ကနှစ်ဖက်လုံးကောပြီးသွားတဲ့အချိန်မှာဒီ blusher လေးထည့်ပါတယ် blusher လေးလည်း peach color လေးပဲသုံးပါတယ် eyeshadow လေးနဲ့လိုက်သွားပြီးရင်တော့ဒီနှကန်းညီလေးကိုလည်းကျွန်တော်ကြိုက်တဲ့အရာဝေးလေးရတယ်ပဲပပလေးဆိုးရပါတယ်ဒါကတော့ final look လေးပါ